ကပောက်ချံခန်းကြီး20အငယ်1မှ5တပံအာဗြဟံဒီတောင်ပြည်သို့ခရီးသွားသည်ဖြင့်ကာဒေရှမြို့နှင့်ရှုရမြို့ဆက်ချမ်းမှနေ၍ဂေရာမြို့၌တဲခို၏ထိုအခါမိမိမယားဆာရာသည်မိမိနှမဖြစ်သည်ဟုသူတစ်ပါးတို့အားအာဗြဟံဆိုသောကြောင့်ဂေယာမင်းကြီးအဘိမလက်သည်မိမိလူကိုဆင်လွတ်၍ဆာရာကိုယူစေ၏ညအချိန်တွင်အိမ်မက်အဖျင်းဘုရားသခင်သည်အဘိမလက်စီတို့ကြွလာ၍တင်သည်လူသည်ဖြစ်၏အကြောင်းမူကားတင်ယူသောမိမ့်မသည်သူ့မယားဖြစ်၏ဟုမိန့်တော်မူ၏အဘိမလက်သည်ထိုမိမ့်မနှင့်မပေါင်းဖော်သေးသည်ဖြစ်၍"အိုဘုရားရှင်ဖြောင့်မတ်သောလူမျိုးကိုကွပ်မြတ်တော်မူမည်လော"သူသည်ငါနှမဖြစ်၏ဟုအကျွန်ုပ်အားယောက်ျားဆိုသည်မဟုတ်ပါလော"သူသည်ငါမောင်ဖြစ်၏ဟုမိမ့်မလည်းဆိုသည်မဟုတ်ပါလော"ဖြောင့်မတ်သောသဘောရှိ၍တန်ရှင်းသောလက်နှင့်ဤအမှုကိုအကျွန်ုပ်ပြုပါပြီဟုလျှောက်ဆို၏အငယ်6မှ18ထိုအိမ်မက်၌ဖျားသခင်ကလည်းမှန်ပေ၏တင်းဒီဖြောက်မတ်သောသဘောနှင့်ပြုသည်ကိုငါသိ၏တင်းဒီငါ့ကိုမပြစ်မှားစေခြင်းကတင့်ကိုငါစီးတားပြီတို့ဖြစ်၍ထိုမိမ့်မနှင့်ပေါင်းဖော်ရသောအခွင့်ကိုငါမပေးယခုမှသူ၏မယားကိုသူအားပြန်ပေးလောသူသည်ပရောဖက်ဖြစ်၏တင့်အဖို့ဆုတောင်းလျင်တင်းသည်အသက်ချမ်းသာရလိမ့်မည်ပြန်၍မပေးဘဲနေလျင်တင်မှဆ၍တင်နှင့်ဆိုင်သောသူအပေါင်းတို့သည်ဧကံမှန်တေမီဟုမိန့်တော်မူ၏နာနေစောစောအပိမလက်သည်ထ၍မိမိကျွန်အပေါင်းတို့ကိုခေါ်ပြီးမှအမှုအရာအလုံးစုံကိုပြောသည်ဖြင့်ထိုသူတို့သည်အလွန်ကြောက်ကြ၏အာဗြဟံကိုလည်းအပိမလက်ခေါ်၍တင်ဒီငါတို့၌အဘယ်သို့ပြုသည်။တင့်ကိုငါတို့သည်အဘယ်သို့ပြစ်မှားသောကြောင့်တင်ဒီငါ၌၎င်းငါနိုင်ငံ၌၎င်းကြီးစွာသောအပြစ်ကိုရောက်စေသည်နီ။တင်ဒီမပြုတ်အပ်သောအမှုကိုငါ၌ပြုပါသည်တကားဟုဆိုလေ၏။တပံအဘိမလက်ကတင်ဒီအဘယ်အမှုကိုမြည်၍ဤသို့ပြုသည်နီဟုအာဗြဟံကိုမေးလျင်အာဗြဟံကဤအရသားတို့သည်ဘုရားသခင်ကိုမကြောက်အကျွန်ုပ်ဤမယားအတွက်အကျွန်ုပ်ကိုတတ်ကြလိမ့်မည်ဟုအကျွန်ုပ်ထင်သောကြောင့်ထိုတို့ပြုမိပါပြီသို့တော်လည်းသူသည်အကျွန်ုပ်နှမမှန်ပါ၏အကျွန်ုပ်အဖအီတမိဖြစ်၏အမိဤတမိမဟုတ်အကျွန်ုပ်မယားလည်းဖြစ်ပါ၏ဘုရားသခင်သည်အကျွန်ုပ်ကိုအဖအီအိမ်မှခေါ်၍လဲစေတော်မူသောအခါအကျွန်ုပ်ကသင်သည်ငါ၌ပြုအပ်သောကျေးဇူးဟုမူကားငါဒီတိမောင်ဖြစ်ချောင်းကိုရောက်လျာရာ၌ပြောရမည်ဟုမယားကိုမှားထားပါသည်ဟုပြန်ပြောလေ၏ထိုအခါအပိမလက်သည်သူနွားဂျုံယောက်ျားဂျုံမိမတို့ကိုယူ၍အာဗြဟံအားပေးလေ၏မရဆာရာကိုလည်းပြန်ပေး၏အပိမလက်ကလည်းငါမြေသည်တင့်ရှိမှရှိ၏အလိုရှိသည့်အတိုင်းနေပါဟုအမိန့်ရှိ၏ဆာရာကိုလည်းတင်းနှင့်တင့်အပေါင်းဖော်တို့အဖို့မျက်နှာဖုံးကိုဝယ်เสียဖို့တင်းဤမောင်အားငွေတထောင်ကိုငါပေးပြီဟုအမိန့်ရှိသည်ဖြင့်သူသည်လည်းအယားယာ၌အဆုံးအမခံရ၏အာဗြဟံသည်လည်းဘုရားသခင်ကိုဆုတောင်း၍ဘုရားသခင်သည်အဘိမလက်နှင့်သူ၏မယားသူ၏ကျွန်မတို့ကိုအနာပျောက်စေတော်မူသည်ဖြင့်သူတို့သည်သားကိုဖွာကြ၏အထက်ကအာဗြဟံ၏မယားဆာရာကြောင့်သာရပြာဒီအပိမလက်ဤအိန္ဒူမိမတယောက်များပရိသရေမယူစေခြင်းကစီရင်တော်မူသည်